ဟုတ်ပါခင်ဗျာဝတ်သိတဲ့မှာတော့မေတ္တဝိတန်းရှင်မင်းထုတ်တာမှာတော့အနီတော်တော့ပိုက်ထွေးတည်ရည်သတော်ဝဖြစ်သလိုအပြတော်ဟာရှင်မင်းထုတ်တာမှာတော့ရဲရောင်အဖျော်တွေ့တဲ့ပဲဖြစ်ပါတယ်ခင်ဗျာ ပါရမကြီး စပါခင်ဗျာ ပိုက်ထွေးတယ်ရဲရောင်အာရဲရောင်နဲ့ပိုက်ထွေး ဒီဆုံးခြင်းပဲဖြစ်ပါတယ်ခင်ဗျာ ရှင်းပါခင်ဗျာအခုလူများရှင်းပေးပါဒုတိယအချီဆက်လက်ရှင်းပင်သုံးတယ်မှာနေရာယူပါခင်ဗျာဒုတိယအချီဆက်လက်ပိုက်ခွေးနဲ့ရဲရဲကန်တယ်ခင်ဗျာ
Queenie. Yeah. ဆိုကြည့်မယ်ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့အေးကြီးပြောင်းအဖြစ်နှစ်ချီဆက်လက်ရှင်းမယ်ထူးတာအောင်ပါဖြစ်ပါတယ်ခင်ဗျာ ဝိုင်းတော့ကရှင်းပြီခင်ဗျာအခုလူများဆင်းပြီပါတတရားကြီးဆက်လက်ရှင်းပြန်ထိုးတဲ့နေရာအများကြီးပါခင်ဗျာ တတရားကြီးစပြီခင်ဗျာပိုက်ခွေးနေတယ်ဟာ
¡Dale, bacalao! ဆုံးနေပဲဖြစ်ပါတယ်ခင်ဗျာဒီဘောကလေးတော့တဲ့အချိန်ဆက်လက်ရှင်မင်းဒေါသမသားလေးလေးကြီးမြောက်ကိုတော့ပြီးဆုံးသွားမှာဖြစ်ပါတယ်ခင်ဗျာ ဝိုင်းတော့ကရှင်းပြီခင်ဗျာအခုလိုများဆင်းပြီပါလေးကြီးမြောက်နောက်ဆုံးချီပါတော့ဆက်လက်ရင်းရှင်ထိုးရတော့မှာဖြစ်ပါတယ်ခင်ဗျာ ဟိုက်ခွေးတယ်ရဲရဟောတော့နောက်ဆုံးချီပါတော့ပြေးခါခင်ဗျာကြံတယ်ခင်ဗျာဆုတ်သွားတယ်ခင်ဗျာဟိုးတယ်ခင်ဗျာဟိုးတယ်ဟိုးတယ်ခင်ဗျာဟိုးတယ်ခင်ဗျာနိုင်တယ် Oh, yeah.
제일 심해 그냥. 에이 오늘 빨리 โอเคป่ะอูดีบัวเอาเนี่ยตะแคงกูอภิเพียงโทดว่าเลยป่วยเลยป่วยป่ะไดเนี่ยส่งเพชรแจกก็จะเราได้มายอมได้ป่ะพี่อำเภอไดตองอูนั่นมาตองอูสะลงกอนีดอมมาไปถอยไปบาเลย ยอดาเสียครับเนี่ยไปด้วยด้วยเลี้ยงลงเนี่ยชอบบอกตื่นเต้นสัวชิมิเหมียวซาบอกครับไปด้วยเตียนดีตะทุบเว้ยพี่บอกครับเนี่ย